လို့လက်တွေ့လုပ်ကြည့်ရအောင် practice and evaluation ပထမဦးဆုံးတီချေလို့လောက်ရမှာက practice int ပြီးွားပြီเนาะ pride p ကိုရောက်လာပြီ practice မှာတီချေတို့အရင်ဆုံး support material တွေကို check လောက်ရပါမယ်ဆောစောကတီချေတို့ chapter 6ဝင်နေတဲ့အချိန်ကျမတို့နောက်မှာ support material check လုပ်ထားတယ်တီချေတို့လည်းအဲ့လိုလုပ်ထားပါဒုတိယတစ်ဆင့်က give the necessary instruction လိုအပ်တဲ့ instruction ပေးရမှာဖြစ်ပါတယ် doing the activityบาลุอิงပြောออกมาปะเนาะยันပြီးတော့သူ့ကိုလောက်ခိုင်းရင်ခလေးတွေလောက်တက်มาမဟုတ်ဘူးအဲ့တော့အသေးချာလေး instruction ပေးပေးပါနောက်တစ်ခါ let the student performs a activity ခလေးတွေကိုယ်တိုင်လောက်ပါစေခလေးတွေအလွယ်လွယ်ချော်ချော်ဖြစ်နေမယ်ဖြစ်ပါစေလောက်ခိုင်းมาတစ်ခါလေကြာရင်ကိုယ်စိတ်မရှိဘူးလေစိတ်မရှိဘဲနဲ့ငယ်ငါလောက်ပြမကြည့်ဒီလိုပဲလောက်လိုက်တာလေရှိနိုင်ပါတယ်တက်နိုင်တဲ့ရွေကလေးပေါ့เนาะကိုယ်တိုင်လောက်ပါစေနောက်ပြီးတော့supervise the student while doing the activity သူတို့ activity လုပ်နေတော့မှာလဲကြည့်ပေးပါခလေးဆိုတာဟိုဆက်စုတယ်ဟိုတွန်းတာတိုက်တာဒီလိုမျိုးလေးမနော်ဖြစ်မှာဆိုလို့ကြည့်နေပေးပါလို့အဲ့တော့ activity 1 activity 1မှာ to estimate the composition of air in the surrounding ကျမတို့ပတ်ပတ်လည်မှာရှိနေတယ်ကျမတို့ပတ်ဝန်းကျင်မှာရှိနေတယ် air ရဲ့ composition ကျမတို့ estimate ခန့်မှန်းမယ်ဆောစောကကျမတို့ပြောခဲ့ပြီ oxygen က21ရာခိုင်နှုန်း nitrogen က98ရာခိုင်နှုန်းဒီလိုတော့စာထဲမှာတင်လိုက်ပြီတကယ်တမ်းကောအောက်ဆီဂျင်က21ရာခိုင်နှုန်းရှိသလားကျမတို့ခန့်မှန်းကြည့်ရအောင်နော်အဲ့တော့အရင်ဆုံးလိုအပ်တဲ့ဟာတွေကအရန်လွယ်ကူပါရဲ့ထမင်းစားပကံများရှိရင်ရပါတယ်နော်ထမင်းစားပကံများတစ်ချက်ရှိရင်ရတယ်ပကံလုံးရှိပဲရပါတယ်နောက်တစ်ခါဖျောင်းနိုင်ဖျောင်းနိုင်တစ်တိုင်းမြေကြီးတစ်ခုရှိရင်ရပါတယ်နောက်တစ်ခါ measuring cylinder gas jar အဲ့ဒါမှမရှိဘူးဘာနဲ့လုပ်မလဲကျမတစ်ခါဆန်းတယ်ကျမတို့ဒါ try စဉ်းစားပြီးသားပါပါလေ over tin ဘူးအလွတ်ဖန်ပလင်းပေါ့အုပ်ချလိုက်တယ်တက်ပါတယ်နော်အဲ့လိုမျိုးဖန်ခွဲဖြစ်ဖြစ်ဖန်ဘူးဖြစ်ဖြစ်ပေါ့အဲ့လိုမျိုးလေးရပါတယ်အဲ့တော့ instruction အချင်းဘာလုပ်ရမလဲဆိုအရင်ဆုံး place a candle in the plate ဟိုပကံညာထဲမှာ candle လေးထွန်းပြီးတော့အဲ့ထဲကို containing some water ရေချိုထည့်ပါပြီးတော့ and the light and then ထို့နောက် light the candle ဖျောင်းနိုင်ပြီးနှိမ့်လိုက်ပါပြီးလို့ရှိရင် gas ကိုကျမတို့ fill with air ဆိုတာအရေးကြီးတယ်အဲပြည့်နေတဲ့ဟိုပါပေါ့ဂတ်ချာအဲ့ဒီဂတ်ချာကိုဆိုပေါက်လိုက်ပါအဲပြည့်နေတဲ့ဂတ်ချာဆိုတာဟိုဒီတိုင်းထားထားပေါ့သူ့တခုခုသုံးထားရင်ကျမတို့အောက်ဆီဂျင်ပိုက်ကုန်သွားရင်အဲမရှိမရဘူးအဲ့တော့သူ့ဘက်သူတိုင်းထားထားတဲ့ဂတ်ချာကိုကျမတို့ယူပြီးတော့ invert ဆောက်ထိုးပေါ့နော်လှုပ်လိုက်ပါပြီး observe ဒီချက်တော့ပြီး activity ရှိလေးတွေဝေးပါမယ်အဲ့ဒီမှာတွေ့ရှိချက်ဘာတွေ့တယ်လဲရေးပါတွေ့ရှိချက်ရေးပါဗမာလိုပြောရင်ပြောအခုဆိုလဲကျမတို့ပြောဗမာလိုပြောလဲရတယ်အင်္ဂလိပ်လိုရေးလဲရတယ်တွေးရှိချက်ကလေးတွေရေးနိုင်အောင်ကျမတို့ကူညီပေးပါမယ်နော်ပြီးတော့အဲတွေးရှိချက်တိုင်းတွေးရှိချက်တိုင်းရဲ့ညာဘက်မှာ observation ဆိုတဲ့အကွက်လေးကျမလုပ်ပေးထားတယ်အဲ့ဒီမှာ sorry discussion ဆိုတဲ့အကွက်လေးလုပ်ပေးထားတယ်ဒီလိုတွေ့တယ်ဒါကြောင့်လို့ထင်တယ်ဒီလိုတွေ့တယ်ဒါကြောင့်လို့ထင်တယ်မတော်ပါအင်္ဂလိပ်လိုရေးနိုင်လဲတိုက်ရိုက်ရေးဒါမှမဟုတ်ဒီလိုလေးတော့ရေးချင်တယ်တီချာရဲ့ဘယ်လိုရေးမလဲရှင်းလင်းလွယ်ကူစွာပေါ့နော်ကျမတို့ကူညီပေးပါမယ်ဒါ activity 1မှာ activity 2အထိတောက်လျှောက်ပြောလိုက်တော့မယ်နော် activity 2အဲ့ဒီမှာကျတော့ကျမတို့ဟို internet က online နဲ့စာရှာတာပါအဲ့ဒီမှာကျမတို့အုပ်စု2စုခွဲပါမယ်အုပ်စု2စုက group A နဲ့ group B အဲ့တော့ကျမကဒီလိုလုပ်ချင်တယ် group A ကိုဒီ row teacher တွေကနောက်ကိုလှည့်လိုက်ရင်ဒါ the group ဖြစ်သွားပြီနော်ဒီတတိယ row teacher တွေကနောက်လှည့်ရင် the group ဖြစ်သွားပြီဒီမှာလဲဒုတိယ row ဆရာတို့ကနောက်လှည့်ရင် the groupဒီရှိရဒီချက်နှစ်ယောက်ကဒီနားလေးကိုလာပြီးတော့ထိုင်ပေးလိုက်ပါသူတို့ ਨੇ မျက်နှာချင်းဆိုင်ဆို the group အဲ့ဒါဆိုဒါ group အကြီးကြီးတွေစုစုပေါင်းကျမ5 group ရှိပါတယ်အဲ့ဒီ group တဲမှာကျမတို့ group A နဲ့ group B ပြန်ပြီးတော့ခွဲမယ်ဒါတီချာတို့ရဲ့ဟိုစံနှုန်းအတိုင်းကိုပါကိုခွဲလိုက်ပါနော်အဲငါတို့6ယောက်ရှိတယ်ဟေးဒီသုံးနင်းတို့သုံးယောက်ကတော့ A တာဝန်ယူငါတို့သုံးယောက်ကတော့ B ပေါ့အဲဒီလိုမျိုးခွဲလိုက်ပါဆိုတော့အဲသိပါပြီနော်အပြင်သွားစရာမလိုဘူးဒီမှာနေမယ်ပြီးသွားအောင်ပါအဲ့တော့ AB ခွဲမယ် group A ကဘာကိုရှာမလဲဆိုရင် the name of air polluted လေရဲ့လေထဲမှာရှိတဲ့အညစ်အကြေးတွေပေါ့နောက်မှာဆက်လိုက်မိကုန်းဝေးလို့ပါလို့ပေါ့အဲ့လိုမျိုးအညစ်အကြေးတွေကိုတခြားတို့ကရှာပါ group B ကကြတော့အဲ့ဒီ A ပေါ်မှာမူတည်ပါတယ်သူတို့ရှာတဲ့ air polluted စီ indoor လားအခန်းထဲမှာပေါ့အဆောက်အုံထဲမှာဖြစ်တဲ့ polluted လား outdoor လားပေါ့အပြင်မှာဖြစ်တဲ့ဟာလားအဲ့ဒါကိုတို့ကနောက်ကနေ intro တို့မို့ outdoor ဒီလိုရေးပေးရမှာဖြစ်ပါတယ်အဲ့တော့ group A နဲ့ group B က related ရှိနေတယ်တင်းတန်းလုပ်လို့မရဘူး the group ထဲမှာပဲနှစ်ဦးပါเนาะအဲ့တော့ဒါပြီးရင်ကျမတင်ချိန်ကတင်ချိန်ပြီးပြီးတော့ကျမတို့ activity လုပ်တဲ့အချိန်ရောက်ပြီဖြစ်တဲ့အတွက်ကြောင့် activity စပါမယ်မစခင်နေ့မှာအထောက်အကူဖြစ်အောင်ကျမတို့ဒီ activity လေးနဲ့ပတ်သက်တဲ့ video လေးတစ်ချက်ကြည့်ပေးပါဆရာတို့ဆရာမတို့ကိုဟိုဟာပြန်ရောက်ရင်
ပြနိုင်လဲပြမပြနိုင်လဲဟိုအခုဒီတိုင်းကလည်းတန်းပြောလဲရပါတယ်เนาะဒါကတော့တချေတို့ဆရာတို့ဆရာမတို့ကပြန်ပြီးတော့ train ပေးရမယ်လူတွေဖြစ်တဲ့အတွက်ကြောင့်ကျွန်မပို့ပြီးတော့ခိုင်မာသွားအောင်လုပ်ပေးရပါတယ်တချေတို့ဒီဘက်ကလေးကြွားလိုက်ပါနော်အော်ပြီးတော့ကြွားရမယ်ကြွားဟိုကဒီကြည့်အောင်အဲဒီလေးဖွဲ့ဒီဓာတ်တစ်ဖွဲ့ဟိုဒီတစ်ဖွဲ့ဒီဒီညာတစ်ဖွဲ့ဓာတ်တစ်ဖွဲ့ငါးဖွဲ့ပဲလေဒီနှစ်တော့အော်လေးပွဲပဲဟုတ်တယ်လေးပွဲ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 ဟုတ်အတန်နည်းနည်းလေးငြိမ်ပြီဟုတ်စပီကာမရှိဘူးကိုကြီးဟိုကဖြုတ်ပိတ်မရမရကောင်းပိတ်ချက်။ကြားတယ ဟုတ်ပါပဲခဏကလေးပဲအဒီကဲဟိုအပြင်တကယ်တမ်းလှုပ်တိလှုပ်တဲ့ခါမှာအရန်လွယ်ကူပြီးတော့ဟိုအချိန်နဲ့ကြံ့ကြံ့ကိုအားနေတာပြပါပါလိမ့်မယ်နော်မှန်ကြည့်ဥမာအမြင်ကခါမှာ၅ပုံထားလားအဲ၅ပုံတက်ပါလားဆရာက၅ပုံတော့ပါလားဒီမရှိဘူလေလေရှိပါသေးလေလေရှိအောင်တခြားလို့ရေးလေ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 ထက်လေလေရှိမှဒီကိုသွားမမှုန့်နဲ့မှုန့်ရင်သွားကာဗန်အောက်ဆိုက်တွေဝင်ပါလေဟုတ်ကဲ့ဒီတိုင်းပဲလေဟုတ်တယ အဲ့တော့တချို့သော session တွေမှာတော့ review ကဒီလိုပြောရင်းပြင်နေပဲပြီးသွားတယ်။ဒါပေမဲ့ဆရာတို့ကျတော့ဒီ activity ဒီဘယ်လိုခေါ်မလဲ။သူကစာမေးပွဲမေးခွန်းမဟုတ်ဘူး။ကလေးတွေကိုသင်ကြားတဲ့အခါမှာကလေးတွေနားလည်မှုပေါ့နော်။သူတို့ဘယ်လောက်ထိနားလည်တယ်လဲ။သူတို့ဟိုဒီ activity ကဘယ်လောက်ထိ support သူတို့ရဲ့နားလည်နိုင်စွမ်းကို support ဘယ်လောက်အတိုင်းထားပြီးလုပ်နိုင်တယ်လဲ။ဒါမျိုးကျွန်တော်တို့ကလောက်တာဖြစ်တဲ့အကြောင်းသူတို့ evaluation ပြန်လုပ်ပေးပါ assess ပြန်လုပ်ပေးပါနော်သူတို့ရဲ့ဖြေထားတဲ့ဓာတ်လေးတွေကိုပြန်ကြည့်ပြီးတော့ကျမတို့ဟို assess ပြန်လုပ်ပေးရပါတယ်။ဘာဆိုတော့အခုဆို teacher တို့တွေဆိုရင်ဒါတိုင်းနည်းပြည်နယ်အသီးသီးကနေလက်ရွေးစင်တောင်မီတွေရွေးလွှတ်လိုက်တာပဲလေ။ဘာဆိုတော့ဒီလူတွေကပြန်တင်ရမှာအဲ့ဒါဘယ်လိုခေါ်မလဲဖြည့်ရက်မှန်ပဲနော်ကိုဟိုကဘယ်လိုပဲအနေထားဖြစ်ဖြစ်ဒါတကယ်အဖြစ်မှန်အဲ့ဒါပဲလက်ရွေးစင်တိုင်းနည်းပြည်နယ်တွေရဲ့လက်ရွေးစင်3ယောက်တောင်မီတွေပဲအဲ့ဒီအတွက်ဒီလိုလူတွေဖြေတာတော့မှအယူအဆမျိုးမျိုးပေါ့နော်မှန်ကြပါလေဒါပေမဲ့အယူအဆမျိုးမျိုးမှာကျမနည်းနည်းလေး evaluate ပြန်ပြီးတော့လုပ်ချင်တယ် conclusion လေးနည်းနည်းပြန်ဆွဲပေးချင်တယ်အဲ့ဒါမှသူ IDPR ရဲ့ပုံစံအဲ့ဒီတိုင်ဝင်သွားပြီဆရာတို့ဆရာမတို့စာတင်လေအဲ့ဒီပုံစံလေးလုပ်ပေးပါသူတို့ activity တွေလုပ်ခိုင်းတယ်ဒီတိုင်းလွတ်မထားပါနဲ့လုပ်ပြီးတာနဲ့သူတို့ရဲ့ထင်မြင်ချက်ယူဆချက်အမျိုးမျိုးရှိတယ်လေနော်အမျိုးမျိုးရှိတော့ပြန်ပြီးတော့ကြည့်ပေးပါအဲ့ခါကျတော့ကျမတို့က observation discussionဒီလိုမှာတချို့က3ချက် observation မှာ3ချက်တွေ့တယ်
တချို့ကကြတော့ observation မှာအဲ၃ချက်၄ချက်ပေါ့နော်တွေ့တယ်တချို့ကကြတော့တစ်ချက်ပဲအဲ၂ချက်၂ချက်တွေ့တယ်တချို့ကကြတော့တစ်ချက်ပဲတွေ့တယ်ဆိုတော့အဲ့လိုမျိုးမှာအကွာဝါးပြီတစ်ဖွဲနဲ့တစ်ဖွဲရလေသူတို့ရဲ့အမြင်လေးတွေကကွာဝါးပြီအဲ့တော့ observation ဆိုတာဒီကျမတို့က reaction စဖြစ်တာကနေကျမတို့ရဲ့ observation ကစတယ်အခုဒီမှာဆိုရင်ပကံများတဲ့ကိုကျမတို့ဖျောင်းနိုင်ဆိုင်တယ်ရေထဲ့တယ်ဒါ preparation level ပဲ reaction မဖြစ်သေးဘူးကျမတို့ရဲ့ observation ကဘယ်မှာစမလဲဆိုတော့မင်းညီပြီးတော့အုပ်လိုက်တဲ့အချိန်မှာနော်အုပ်လိုက်တဲ့အချိန်မှာကျမတို့ရဲ့ observation ကစပြီးအသက်ဝင်ပြီဆိုတော့အဲ့ဒီမှာပြောင်းလဲသွားမှုတွေကိုကျမတို့အကုန်ရေးရမှာအကုန်အကုန်ဆိုတော့ဒီချေတို့ဒီလိုဆရာမတို့ဒီလိုအုပ်လိုက်ပြီးအချိန်မှာဘာတွေ့လဲစစချင်းဘာတွေ့လဲမင်းမငိမ့်နေဘူးလောင်နေသေးတယ်နော်အဲရေလည်းမတက်သေးဘူးမီးလောင်နေတော့ဝဲရှိသေးတယ်နော်မီးလောင်လာလေကျွန်တော်မြင်နေရသေးတယ်လေအဲ့ဒါကျွန်တော်ရဲ့ observation အဲ့ဒီကစတက်လေအဲ့အသေးစိတ်ကလေးကနေသွားတယ်အဲ့လိုဆိုရင် तू ကမီးလောင်နေပြီဆိုတာကျွန်တော်ရဲ့ပထမဆုံး observation စောင့်ကြည့်နေသေးချာငိမ့်သွားတယ်ဘက်ဆိုငိမ့်သွားတယ်အဲ့ဒါဒီဒုတိယဖြစ်စဉ်မီးလောင်နေတယ်ပထမဖြစ်စဉ်အုပ်ပြီးတဲ့နောက်ပေါ့နော်မီးလောင်နေတယ်ပထမဖြစ်စဉ်ဒုတိယဖြစ်စဉ်မီးငိမ့်သွားတယ်တတိယဖြစ်စဉ်ရေးလည်းပဲတက်လာတယ်အဲ့တော့ observation ကောင်းတဲ့လူဒီ၃ချက်စလုံးမိတယ်အော်နည်းနည်းလေးသတိလွတ်တဲ့လူကကြတော့၂ချက်ပဲမိတယ်၁ချက်ပဲမိတယ်ဒီလိုကွာသွားနိုင်တယ်ဟို၃ချက်လုံးမိတာကတော့အကောင်းဆုံးပေါ့နော်အဲ့တော့အဲ့လိုမျိုး၃ချက်ဟုတ်ပြီ observation ကျွန်တော်တို့၃ချက်ဖြစ်ပြီအဲ့ဒီ၃ချက်နဲ့တူညီတဲ့ညီတူတဲ့ discussion ကျွန်တော်တို့မှာရှိရတယ်အမြဲတမ်းနော် chemistry က chemistry ပဲဖြစ်ပါဖြစ်ပေါ့လောကဟာဘာဖြစ်တယ်ဆိုရင်ဘာကြောင့်ဘာဖြစ်တယ်ဘာကြောင့်အဲ့ဒါကလေးတွေအတွက် critical thinking ကိုကျွန်တော်တို့ပြောထောင်နေတာအဲ့ skill ကိုဒီလိုမှအသားကျသွားပြီဆိုအဲ့လိုကလေးမျိုးကဘာပဲဖြစ်ဖြစ် critical thinking နဲ့ပဲသွားတော့မှာအဲ့တော့ကဲဟုတ်ပြီမီးလောင်လားဆက်စကြီးကျွန်တော်တို့ပထမဆုံး observation ကို discuss ဝင်ရအောင်မီးလောင်နေတယ်ပေါ့ဘာဖြစ်လို့လဲအဲ့ထဲမှာကျွန်တော်ကဟိုဘာဖြစ်လို့လဲဆိုတာဖြစ်နိုင်ခြေတွေများပြီမယ်ကျွန်တော်ကလေအကြောင်းလေ့လာနေတာဟုတ်နော်လေရဲ့ဖွဲ့စည်းပုံကလေ့လာနေတာဆိုတော့အဲ့ထဲမှာအဲဟုတ်တယ်အောက်ဆီဂျင်ပါလို့မီးလောင်ခြင်းကိုအားပေးတော့အောက်ဆီဂျင်တန်းကိုရှိလို့သူမီးလောင်ပြီလားဟုတ်ပြီဒါဆိုရင်ပထမတစ်ဆင့်ပြီးသွားပြီဒီထဲမှာအောက်ဆီဂျင်ရှိတယ်ဒုတိယတစ်ဆင့်ငြိမ်းသွားပြီဘာဖြစ်သွားလဲအောက်ဆီဂျင်ကုန်သွားပြီအောက်ဆီဂျင် used ဖြစ်သွားပြီတုံးပလိုက် used အဲတုံးပလိုက်ပြီပေါ့နော်အောက်ဆီဂျင် used ဖြစ်သွားပြီဒါဒီ extinguish ဖြစ်ရခြင်းရဲ့အကြောင်းရင်း extinguish ဖြစ်တဲ့သူဒီအောက်ဆီဂျင်ကုန်သွားတယ်ဒါပဲပေါ့ကျမတို့ပြောနိုင်တာဒါပဲကျန်တာတော့သူ့ဘက်ကိုရှိနေမှာပဲလေငကိုလေးကလည်းရှိမယ်အဲမီးမလောင်ငင်ကလည်းရှိမယ်တခြားနိုက်ထရိုဂျင်တို့အာဂွန်တို့ဘာလို့ဒီမီးမလောင်ငင်ကလည်းရှိမယ်မီးလောင်ပြီးလည်းရှိမယ်သူတို့ကထူးခြားစွာပြောင်းလဲသွားမှုမရှိဘူးပြောင်းလဲသွားတာဒီအောက်ဆီဂျင်ပဲအဲ့အတွက်ကြောင့်မို့လို့ကျမတို့ကမီးမလောင်ငင်မှာမီးလောင်နေတဲ့အောက်ဆီဂျင်ရှိလို့မီးငြိမ်းသွားတယ်အောက်ဆီဂျင်မရှိတော့လို့ဟောအဲ့ဒါလည်းပြီးတော့ကျမတို့ရဲ့တတိယတွေ့ရှိချက်ကရေလေဗယ်မြင့်လာမြင့်လာတာဒီအောက်ဆီဂျင်နဲ့ဆက်ဆက်ပြီးတော့ပဲတွေးရအောင်ဘာဖြစ်သွားလို့လဲဟုတ်တယ်အောက်ဆီဂျင်ရဲ့နေရာကိုရေတွေကဝင်လာလို့ဆိုတော့အဲ့ဒီမှာနောက်ဆုံးအဆင့်မှာရေတွေကဝင်လာလို့ okay အဲ့ဒီအထိက observation နဲ့ discussion ပြီးပြီအဲ့နောက်ပြီးတော့ကျမတို့ကဆက်ပြီးတော့ imaging ဆက်လုပ်မယ်ဆက်ပြီးတော့ thinking ဆက်သွားမယ်ဘာကြောင့်ရေဟာအဲ့လောက်ပဲတက်တာလဲဘာလို့အများကြီးမတက်လဲဘာလို့နည်းနည်းလေးတက်တယ်လဲအောက်ဆီဂျင်ရဲ့ဟုတ်တယ်လေထဲမှာရှိနေတဲ့အောက်ဆီဂျင်နေရာကိုပဲသူကအစားသွင်းတာလေအောက်ဆီဂျင်ရှိတဲ့လောက်ပဲသူတက်မှာပေါ့နော်အောက်ဆီဂျင်မရှိရင်မတက်ဘူးအဲ့ခါကျတော့တီချေတို့ရဲ့နောက်တွေ့ရှိချက်ပို့ပြီးတော့ထူးချွန်တဲ့သူတွေပေါ့နော်အနောက်ရှိတွေ့ရှိချက်တစ်ချက်ကကျတော့ရေးလေပဲအမြင့်သဒုထမြောက်တွေ့ရှိချက်ဖြစ်သွားပြီဒါပေမဲ့အင်းပေါ့သဒုထမြောက်တွေ့ရှိချက်ဆိုမယ်တကယ်တမ်းပြောင်းလဲတာ၃ချက်အဲ့ပေါ်မှာစင့်ပွားတွေးတာအဲ့လိုလူကပို့တော်ွားပြန်တာပေါ့နော်ပို့တော်ွားပြန်တာပေါ့အဲ့တော့အဲ့ဒီမှာတက်သွားတယ်ရေးလေပဲ high အမြင့်အမြင့်ကတိုင်းလိုက်တယ်ဘလောက်လောက်ရှိတယ်အဲဟုတ်တယ်21 22 20 round about လောက်ပေါ့နော်ဟို nearly 1/5 ပေါ့ငါဘုံမုံတပုံလောက်ရှိတယ်ဒါဆိုရင်ကျမတို့ရဲ့သဒ္ဓထမြောက်တွေ့ရှိချက်ဒီရေး level မြင့်တက်မှုဟာသတိထားလိုက်တဲ့ခါမှာငါဘုံမုံတပုံဒါဆိုရင်သူ့ရဲ့အောက်ဆီဂျင်ကို use up လုပ်လို့အောက်ဆီဂျင်နေရာဝင်နေဆိုတဲ့အသည့်ကလေးတွေမှာရှိပြီရှိပြီဆိုရင်တကယ်တမ်းလေထဲမှာရှိတဲ့အောက်ဆီဂျင်ရဲ့ပေါင် composition ကဘယ်လောက်ဖြစ်သွားလဲ 21% or 20% or 22% round about ပေါ့နော်အဲ့လိုဖြစ်တယ်ဆိုရင်အဲ့ဒီတွေးရှိချက်3ခုစင်ပွားတွေးခေါ်ချက်တစ်ခုဒီဘက်က4ခု perfect အဲ့လိုအဖြေမျိုးဖြေနိုင်တဲ့ကလေးကအရန်တော်ပါလေနော်အဲ့လိုမျိုးဒီဆရာတို့ဆရာမတို့က evaluation လုပ်ပေးပါကဲနောက်တစ်ခါ activity 2evaluate ကျမတို့ဆက်လုပ်မယ် evaluate လုပ်တော့ activity 2ကတော့ဟိုကောင်းကြပါလေအကုန်လုံး
ပေါ့နော်ဟိုပြည့်စုံပါတယ်ဖြည့်ထားတယ်အင်ဒိုအောက်ထိုးလဲမှန်ပါတယ်ဒါပေမဲ့ဆရာတို့ဆရာမတို့ကိုကျမကအချိန်ကလည်းနည်းနည်းလေးပြေဝါပြေဝါပြီးဖြစ်တဲ့အတွက်ကြောင့်နှုတ်ဆက်တော့မေးချင်သေးတာဥပမာမေးလို့ရရယ်နော်မေးလို့ရတဲ့မေးခွန်းလေးတွေပြောပြမယ်နော်သူကဥပမာတီရှာတို့က CO2 ပေါ့ဟဲ့နောက်တစ်ခါ CO2 ကတော့လူတိုင်းသိမှာကလိုရင်းကလိုရင်းကို pollutants က Cl2 တဲ့သူ့ရဲ့သူ့ကိုဘယ်မှာတွေ့လဲဆိုတော့အပြင်မှာတဲ့ outdoor pollutants တဲ့အဲ့ဒါဆိုရင်ဘလို့နေရာမျိုးမှာတွေ့လဲပြောနိုင်နော်ကလိုရင်းသူ့ရဲ့ air pollutants နာမည်ကိုကလိုရင်းလို့ဖြေထားတယ်သူက indoor outdoor လားမေးတယ် outdoor လို့ဖြေတယ်အဲအဲ့ဒါဒီ outdoor ဘယ်လိုနေရာမျိုးမှာတွေ့ရှိပါသလဲလို့ရေခဲတစ်တာကအေးပေါ့လေအဲ့ဒါလည်းပြောရတယ်ဟုတ်တယ်သွားသွားကြားလိုက်တယ်ပိုးသက်ဆေးအဲအဲ့လိုမျိုးတွေနော်အဲ့လိုမျိုးတွေကထွက်တယ်ဒါသည်စင်ပွားတွေးရမှာပေါ့စင်ပွားတွေးတယ်တွေးစင်လေးရေတန်းဆက်ရုံလေးမှာလဲသူ့ရဲ့ရေကူးကန်လို့ဘာလို့ဒါမျိုးမှာလဲတွေးနိုင်တယ်ပေါ့နော်အများဆုံးတွေးနိုင်တယ်ပေါ့ဒါဆိုအောက်ဒိုအောက်ဒိုတော့ဖြေတယ်မှန်တယ်အောက်ဒိုလည်းမမှားပါဘူးမှန်ပါတယ်သို့တော့ဟိုဘယ်လိုနေရာလဲပေါ့ဒါလေးကနည်းနည်းလေးပိုတော်တဲ့ခလေးကပိုတွေးမှာပဲနော်အဲ့လိုမျိုးသွားမယ်ဒါဆိုရင်သူ့ရဲ့ပြန်ပြီးတော့ဒီချေတို့ကနောက်ဆုံးစာမွေးတွေဘာတွေမှာအင်ဒိုပေါ်လူတက်နေကြအောင်ဆွေးနွေးပါတို့အောက်ဒိုပေါ်လူတက်နေကြအောင်ဆွေးနွေးပါဆိုဒီကလေးကမမေ့တော့ဘူးစာမမေ့တော့ဘူးပုံမှန်ချက်တူလေးချက်ဆိုခလုတ်တက်လိုက်ရင်မေ့မှာအခုလိုမျိုးအခန်းတွင်းမှာပဲအခုကျမမေးတယ်လို့ပေါ့နော်ဥပမာကဲတခုထပ်မေးမယ် H2S တဲ့ဒီ group ကပဲမေးတယ်လို့ဖြစ်နေ H2S H2S ကို indo outdoor လို့ဖြေထားတယ် outdoor indo ရောဘယ်နားလေးမှာတွေ့နိုင်တယ်အဲ့ပေါ်လေအခန်းထဲမှာဟိုနော်တကားရဲ့အပြင်မှာဆိုတော့အဲအင်းတို့ဆိုတော့ဟုတ်တယ်ဆက်စောအောင်ကျမဆရာကြီးနဲ့ဆွေးနွေးသေးတယ်ဟုတ်တယ်ဟိုရေပုတ်ရေမြောင်းပုတ်တို့ပါလို့ပေါ့နော်အဲ့လိုမျိုးတွေမှာတွေ့ထိုင်ပါတယ်တဲ့ဆရာကြီးကပြောပြတယ်ဆိုတော့ကဲအဲ့လိုမျိုးလေးတွေပေါ့အဲ့တော့ဒီလို activity နှစ်ခုကိုလှုပ်ချင်းအချင်းကျမတို့ကသင်တာအဲအကြောင်းသင်ပြီးွားပြီရိုးရိုးတနေစာပိုင်းနဲ့ရှင်းပြီးခလေးတွေဒီစာပိုင်းကြက်ကြဆိုတော့သင်မုံသင်နည်းထက်အခုလိုမျိုးပုံလေးတွေကနေသူတို့ကိုဟိုပြန်ပြီးတော့ပြန်ပြောခိုင်းမယ်နောက်ပြီးတော့ဒီလို activity လေးနဲ့ဆိုရင် oxygen ဒီလေထဲမှာ 21% ပါတယ်ဆိုတာတို့မေ့ဘူးမမေ့တော့ဘူးပေါ့နော်အဲအဲ့လိုမျိုးဒီလို outdoor indoor လေးတွေရှာခိုင်းလိုက်ခြင်းအပြင် outdoor indoor ရှာခိုင်းမယ်ပြီးတော့စင့်ပွားတွေးခိုင်းမယ်ဆက်စွာကျမပြောသလိုအဲ့လိုလေးတွေးခိုင်းလိုက်ခြင်းအပြင်ဒီ air အခန်းကိုကလေးတွေကပိုင်ပိုင်နိုင်နိုင်ရွာပြီးတော့ဆရာတို့ဆရာမတို့ရဲ့သင်ကြားမှုကရအောင်မြင်ဒီပါအောင်မြင်မယ်လို့မျှော်လင့်ရတယ်နော်အဲ့အတိုင်းလေးဝင်အောင်သင်ပေးကြပါလို့ကျေးဇူးတင်ပါတယ်နော်You get shit channel